အားလုံးပဲမင်္ဂလာပါဒီက Microsoft Word မှာစာရွက်ပေါ့နော်စာရိုက်တဲ့အခါကျလို့ရှိရင် download ကောလှည့်ရလိုက်ကောကို file တစ် file လေးမှာယူပြီးတော့ရိုက်တဲ့နည်းလေးပေါ့အဲ့တော့ဒီမှာတယောက်ကတော့မေးထားပြီးတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးရိုက်နည်းလေးသူသိချင်တယ်ပေါ့အဲ့တော့အရင်တော့ Microsoft Word ကိုဖွင့်တယ် Microsoft Word ကိုဖွင့်ပြီးသွားလို့ရှိရင်ဒီမှာစာရိုက်တယ်ပေါ့ကို file လေးပြောင်းစလုံးဆိုင်လေးပြောင်းလိုက်စာရိုက်တယ်ရိုက်ပြီးသွားတဲ့အခါကျရင်ဒီ file ဒီစာရွက်တစ်ရွက်လုံးပြည့်သွားတဲ့အခါကျရင်နောက်ထပ်ဒုတိယစာရွက်ပေါ့ page စာမျက်နှာနံပါတ်2ရောက်သွားတဲ့အခါကျလို့ရှိရင်သူကစာရွက်ကိုလှည့်ရလိုက်လေလို့ခြင်းအဲ့လိုလှည့်ရလိုက်လေလို့ခြင်းတဲ့အခါကျရင်ဒီ4ရောက်တက်ကိုသွားမယ်4ရောက်တက်ကိုသွား4ရောက်တက်ထဲကနေပြီးတော့ break ဆိုတာလေးရှိပါတယ်အဲ့ break ကိုသွားတယ်သွားပြီးသွားရင်မှာ name page ဆိုတာလေးရှိနော်ဒါလေးတစ်ချက်နှိပ်အဲ့ဆိုရင်စာရွက်လေးကနောက်တစ်ရွက်တိုးသွားလိမ့်အဲ့တိုးသွားတဲ့စာရွက်ပေါ်မှာကာစာလေးရှိနေတဲ့အခြေအနေမှာဒီ orientation နဲ့ဝင်မယ်ပြီးသွားရင် landscape လို့ချိန်လိုက်အဲ့ဆိုရင်စာရွက်လေးအလျင်လိုက်ဖြစ်သွားပြီအဲ့ဒီမှာလဲစာတွေရိုက်ချလိုက်ပြီပေါ့နော်စာတွေရိုက်ချလိုက်တယ်အဲ့တော့နောက်တစ်ရက်ကဘာဖြစ်သွားပြီလဲဆိုတော့ downline ဖြစ်သွားပြီ downline ဖြစ်သွားပြီဆိုလို့ရှိရင်အဲ့လိုပဲဒီ break ထဲကိုပြောင်းဝင်တယ်ဝင်ပြီးတော့ name page ကိုနှိပ်လိုက် name page ဖြစ်သွားပြီအဲ့တော့ဒီအောက်မှာစာရွက်လေးရောက်သွားပြီရောက်သွားတဲ့ဟာကိုစောစောလိုပဲ orientation နဲ့ကိုဝင်မယ်ဝင်ပြီးသွားလို့ရှိရင် portrait လေးကိုနှိပ်လိုက်အဲ့ဆိုရင် downline လေးဖြစ်သွားပြီအဲ့တော့ဒီမှာလဲစာရိုက်တယ်စာရိုက်ပြီးတော့ဒီဝင်လေးချုံလိုက်မယ်နော်စာရိုက်မယ်ရိုက်ပြီးနောက်တစ်ရက်ယူမယ်နောက်တစ်ရက်လည်းအဲ့လိုပဲ break ထဲကိုဒီ4ရောက်တက်ထဲကိုပဲသွားဒါတော့ပွင့်ပြီးသားဆိုထပ်ဝင်ကြတော့မလို့တော့ပါဘူးနော်အဲ့တော့ break ထဲဝင်တယ်လက်ကနေပြီးတော့ name page ကိုနှိပ်မယ်အဲစာရွက်လေးရောက်လာပါလို့ခြင်းနဲ့ orientation နဲ့ကနေပြီးတော့ landscape ပေါ့အဲ့လိုပုံစံမျိုးလေးနဲ့ယူသွားလို့ရပါတယ်နော်ဒီ orientation ကနေ portrait ဒီလိုပုံစံမျိုးလေးယူသွားလို့ရပါတယ်ပြန်လည်ပြီးတော့မျှဝေပေးတာ